Alo Mingalaba, General Fan Plan to some bit of Piakin Boji Minglashi Bazi, HIC Dinoye, Botune, Sisi, Ubuchima, Mason Chenoga, Dilumio, Chimwan Gogo Quayara, Dilumio, Piam Maudorema, Nokopadogo, Sanga Le, in the Saumio Quayaraga, Mingla and Shiba. Abilazoro, General Luri Bavet, Hardijay, Nokopato, Masangarechi, she did it. Kaijay, Jamani Baliene, Ubugo. Assisting on power, she did. Harija Jorima online anyway, easy simply barelu, Pioni be me, online would your Tony be me, they are horror Niago, Mayami chili, she did. Dine, Messi, the out live Chini Chabilago, sit the pan, Pianet Chini Chabilago, Chini don Niama, Dine, Tara Piatiki, Big Chindi, Season Le, Dine, Timidazu, they are long as Sasatu, Yosinaboma, Piatiki. Council Mingla to Kansa Puyandre, Piakin County Bivaze, Amen. Did it think Mingla Shido to Pide, did it think Piakin Noko Bado Sangado Chow, Dindi, Badamiata, Tavi Miedo, Noko Bado Yucha Dojo, there Yucha Maganchidi, Timbuadre, a council no, Pia County Mingla Kansa Puyandre, Piashi County Bivaze. Did it, Janone, Pisan Hare, Noko Bado, Caro, Council Caro. The king Luro, so a council if you body. Piatkin Luro, Piatkin say kind of a yango, Piago, council no yan, Penle Puzole, Piatkin, General Boma, Pietado, Yamia Alongo. This she saw ne. Jibun saw Luson champion, Goro Aludo, Tansan champion, BD, in 1 million chini, Penle, the Infuandre, the Piatkin, General Sacabio Jow, the council got the king. Aluro Pibare, HIM Ministry, Gerodi, Autobalama, Geroro, Piapun Biare, Mudugaro, the King Piai, Bate Season La Pibare, Did Piatiki Bate Season Chinga, Mason at Genobo Atadarema, Goro se kindo Alurigo, Pieso Yame, La, you know how my Pieso now, you don't a Pieso or Pieso Nambare, Dodo, Dilama, a Jinga, my Pieso Here Yari. You know, major yari, you know, General, Lopo Yandwe, the Rim Tamida Yari, Pian Lebiro, no swale, Pian Lebiro, General, no sole, Chilan Tine, Idea Tine, the King Luro, Pieces of La, people and Rachel, Alchi de Jaya. You are current Kanye Sanga, and a Sachago Pachimare, the Janjagaro, Miss Ajin and Pibar Dodo, the King Luro, Tansan Puyandwe, Pian Lebiro, Kwan Jaya. She are current kind sanga as a child. They know the Nago Yuik out Jadim Ho, Nadi, they know go Yuik out the pain, they know the Toy, Tichido, Adigo, Dimi Jowney, Nana Mago Amibi, Camiroma, down the Miago, Yami Chow, they know go Na Kanta Yi. Hallelujah. Did a Yonji do Yausi dying? Did a Meshiga, Tamandum Hope, Husorago, a 2-3 beach. Meshiga. Taurashin Piatkin, you got out do, Piatkin say chado do, Piatkin say kind of a loco, Lopo Yandre, tight do Pipari. Meshiga, Piatkin ye, Nenada Beijing Kanzado do, Piatkin ye did that, no? Yuichi Kando do, General Yojare, either Israeli music, no? The gay Troboata Daga, Abre, Kamji Yashide. Our brand on Yashida, either Lumuria, a good Jokan Yabi, Piatki and Namelakana, Chimado Namelakane, Pilenijigo Pede, Pirakama, Dekanama Tuaya Bime, and the Adria Bime, Palomio, Chini Junduya Bime, Piak Bashi, Hode, Dadamagadu, Aku, Nyama Galan, Natam Nasata Kunimale, any Idila Nangajiga, no? The Gay Piatki, Quega Sancho Chini, Piatki, Yapina Pagini. Piating a chimney chin in a do, throw the Nanga to the Lipi, the Gego, the Gabalunga, Luri Alunga, Drogo, three Tabio Chini, throw Sancho Pini, throw Shamu, Pyongle Moody Jow, Gerard Nazim, Gerard Nanga, Gabaja Chin Alunga, Drogo Moody the Joe, 3 times the Jare. Babylole, oh, through the Gupiatinga, Gauji Bigelu, Eddie Tony Lagaume, Macy Leve, D. No Gobadoya, Tingo Piatinga, Gauji Bitabilo. They are low shamu up here, they are Bawinjima, 2 charo up here. They are Bawinji, a chin alonga, they are low shamu up here. They are Bawinja, a chinega, they are
ရားသခင်ရှေ့တော်မှာစက္ကတိုးဝင်ခြင်းအပြင်ဖရားမျက်နှာသာရခြင်းအပြင်တင်းရဲ့အခြေအနေတွေရဲ့ပြောင်းလဲတဲ့အတိုင်းတင်းရဲ့လှုပ်ရှားမှုတိုင်းတင်းပတ်ဝန်းကျင်တင်းကိုတောက်ထောက်ကြည့်နေရတော့ဖြစ်တယ်သတိထားပြီးကြည့်နေတော့ဖြစ်တယ်ဒီနေ့ဘာဖြစ်လို့တင်းပတ်ဝန်းကျင်အောင်မြင်ခြင်းကတင်းနဲ့ဆိုင်လို့ဖြစ်တယ်တင်းရဲ့အလုပ်ရဲ့အောင်မြင်ခြင်းကတင်းနဲ့ဆိုင်လို့ဖြစ်တယ်တင်းအလုပ်ရဲ့ပျော်ရွှင်ခြင်းကတင်းနဲ့ဆိုင်တယ်ဘာဖြစ်လို့လဲတင်းနဲ့တူဖရားသခင်အတူပါရှိလို့ဖြစ်တယ်ဘလို့ပါရှိလဲဖရားသခင်ဒီတင်းကိုရွေးကောက်ထားလို့ဖြစ်တယ်ဟာလေလုယာဒါဆိုရင်တင်းရှိနေခြင်းအပြင်တင်းအလုပ်ဒီမင်္ဂလာရှိရမယ်တင်းရှိနေခြင်းအပြင်တင်းအလုပ်ဒီဖရားသခင်မျက်နှာသာကိုရရှိရမယ်တင်းရှိနေခြင်းအပြင်တင်းဘဝအသက်တာအသက်ရှင်ခြင်းအားလုံးကဖရားသခင်ရဲ့သားဖရားသခင်ရဲ့သမီးပိသားဆိုဖြင့်ဒီနေ့အောင်မြင်ရရှိမဲ့သူဖြစ်ပါတယ်ဟာလေလုယာအာမင်ဣသရေလမျိုးတွေကကဘာကြီးတစ်ခုလုံးလို့ယက်တည်တယ်ဆိုရင်ဒီနေ့တင်းဒီတင့်မိသားစုအတွက်တင်းပတ်ဝန်းကျင်တွေတင့်မိသားစုဆွေမျိုးသားချင်းအားလုံးထဲမှာဒီတင်းရှိနေခြင်းအပြင်လုံခြုံသောခွင့်အောင်မြင်သောခွင့်တွေရရှိဖို့ရတဲ့ဖျားရှိကောင်းကြီးပေးပါစေ။ဘာလို့လဲဆိုတော့တင်တို့ဒီငါ့ကိုရွေးကောက်တာမဟုတ်ဘူး။ထာဝရဘုရားသည်တင့်ကိုရွေးကောက်တဲ့ဖြစ်။အာမင်။ဘုရားသခင်ကတင့်ကိုတီးတန့်ရွေးထားတယ်။ဘုရားသခင်ကတင့်ကိုတီးတန့်ဖယ်ထားတယ်။ဘုရားသခင်ကဘာလို့ဖယ်ထားလဲဆိုတော့သူ့ရဲ့အလိုပြည့်စုံဖို့ရန်အတွက်တင့်အထဲမှာရှိနေတဲ့ဘုရားသခင်ထည့်ပေးထားတဲ့တန်ရှင်သောဝိညာဉ်တော်အပြင်ရရှိတဲ့ဒီနေ့ဘုရားသခင်ရဲ့တကူတော်ဒီအရာတွေကိုအသီးသီးခြင်းအပြင်တင်တို့ထဲမှာရှိတဲ့နှုတ်ကပတ်တော်ဒီအသီးသီးခြင်းအပြင်တည်ကြည်ခြင်းအပြင်အဲ့ဒီဗိသိက်ခြင်းတွေဒီနေ့တင်ထဲမှာတည်ကြည်ခြင်းအပြင်လူမြောက်များစွာဒီခရစ်တော်ဘုရားကိုသိရှိလာဖို့တင်ထဲမှာရှိတဲ့အသီးတွေကိုစားခြင်းအပြင်ဒီနေ့ဘုရားသခင်ကိုတောင့်တလာဖို့ဒီနေ့ဘုရားသခင်ကသူ့အလိုပြည့်စုံဖို့ရန်အတွက်မိတ်ဆွေနဲ့ကျွန်တော်ခံရတာဖြစ်ပါတယ်ဟာလေလုယာဘုရားသခင်ရဲ့ဗိသိက်ခြင်းဆိုတာကအရင်ထူးဆန်းတယ်လူတိုင်းကအရန်ကိုမျှော်လင့်ကြတယ်ဟာတမန်ကျမ်းစာထဲမှာမိတ်ဆွေနဲ့ကျွန်တော်ဘဝတတာအတွက်ဖခင်ပြင်ဆင်ထားတဲ့အရာထူးဆန်းအားကြီးတယ်အဲ့ဒီဗိသိက်ချင်းဆိုတဲ့ဖခင်သခင်ရဲ့ပေးထားတဲ့အခွင့်အရေးကိုဒီနေ့မိတ်ဆွေကထိန်းသိမ်းတတ်ဖို့လိုအပ်ပါတယ်တမန်ကျမ်းစာထဲမှာဖခင်သခင်ရဲ့ဗိသိက်ချင်းအထူးတောင်းအတွက်ဗိသိက်ခံရတဲ့သူတွေများစွာရှိပါတယ်ခရစ်တော်ဆိုတဲ့ Christ ဆိုတဲ့အဓိပ္ပာယ်က anointed one နဲ့ဗိသိက်ချင်းခံစားရတော်သူတဲ့ဗိသိက်ချင်းခံရတော်သူတဲ့ခရစ်တော်လို့ပြောလာတဲ့အခါမှာအဲ့ဒီဗိသိက်ခံရတော်သူကယေရှုသည်ဗိသိက်ခံရတဲ့ကြောင့်မလို့အပြစ်မကယ်ချွတ်မြစ်သူကအထူးတောင်းပေးခြင်းခံရတယ်။ထာဝရဘုရားရဲ့စေခိုင်းမှုထာဝရဘုရားရဲ့လှုပ်ဆောင်ခြင်းသောအရာအလိုတော်ကိုပြည့်စုံမှုရန်အတွက်အဲ့ဒီယေရှုသည်အပြစ်မကယ်ချွတ်မြစ်သူသည်ဗိသိက်ချင်းခံရသောအခွင့်နဲ့အထူးတောင်းပေးခြင်းခံသောအခွင့်နဲ့လူသားတွေကိုမိတ်ဆွေနဲ့ကျွန်တော်ကယ်တင်ခဲ့တာဖြစ်ပါတယ်။ဒီနေ့တမန်ကျမ်းစာထဲမှာအဲ့ဒီလိုမျိုးဗိသိက်ခံရသူတချို့အကြောင်းကိုကျွန်တော်ကြည့်ကြရအောင်ဣသေလလူမျိုးတွေရဲ့ပထမအဆုံးသောရှင်ပြန်ဖြစ်တဲ့ရှောလူအကြောင်းကြည့်အောင်ဓမ္မရာဇဝင်ပထမဆောင်ခိုင်း30အငယ်1မှာစီဘူးကိုယူ၍ရှောလူခေါင်းပေါ်မှာလောင်းလေ၏တဖန်သူ့ကိုနမ်းတဲ့ဖြင့်ထာဝရဘုရားသည်တင့်ကိုအမွေတော်လူမျိုးဤမင်းရာ၌ခံထား၍စီလောင်းခြင်းဗိသိက်ကိုပေးတော်မူပြီတဲ့စီလောင်းခြင်းဗိသိက်နဲ့ရှောလူကိုရှမွေလကဖျားစေခိုင်းတဲ့အတိုင်းဗိသိက်ပေးလေအထူးတောင်းပေးခံရတဲ့ကဘယင်တယောက်နဲ့တောင်းပေးခံရတယ်သူဒီတာမန်လူတယောက်ပါသူလက်ရှိနေတဲ့အခြေအနေကနေပြီးတော့သူရဲ့လူမျိုးအားလုံး12မျိုးသောလူတွေအားလုံးကိုဥဆောင်ဖို့ရန်အတွက်ထာဝရဘုရားသခင်ကတည်တံ့ရွေးထားတယ်သူကဘယင်ဖြစ်ဖို့ရွေးလိုက်တာမဟုတ်ဘူးနော်ကောင်းကင်ရဲ့မြေကြီးဖန်ဆင်းသောဘုရားသခင်ရဲ့လူရှမွေလအားဖြင့်သွားပါအဲ့ဒီရှောလူကိုဗိသိက်ပေးပါလို့ပြောလာတဲ့အချိန်မှာဘုရားလူဟာဒီနေ့ရှောလူကိုဗိသိက်ပေးတယ်ရှောလူအနေနဲ့ကျွန်တော်ရွေးချယ်မှုမဟုတ်ဘူးဆိုတော့ကောင်းကောင်းသိတယ်ကျွန်တော်လူမျိုးဗင်ညာမင်းအမျိုးတွေကလူတစ်ယောက်ဘာမှမဟုတ်တဲ့သူတစ်ယောက်ကိုရွေးတဲ့အတွက်ကြောင့်အရန်ကျေးဇူးတင်တယ်လို့ရှောလူကလည်းဘုရားကိုချီးမွမ်းတယ်သူဒီဘုရားသခင်ရဲ့စေခိုင်းမှုကိုသူ့အနေနဲ့မထိုက်တန်ဘူးလို့ထင်ပေမဲ့ဘုရားသခင်ကလူတွေအားလုံးထဲမှာကြီးလိုက်တဲ့အခါမှာသူဒီအသင့်တော်ဆုံးဖြစ်နေဆိုပြီးတော့ဘုရားသခင်ကရွေးချယ်ပြီးတော့ခံရတဲ့အခါမှာသူဒီဘုရင်ဖြစ်လာတယ်ဟာလေလုယာထိုနည်းလည်းကောင်းမိတ်ဆွေရဲ့မိသားစုမှာမိတ်ဆွေအတိုင်းဝိုင်းမှာငါကတော့လေဒီနေရာနဲ့မတန်ပါဘူးငါတော့ဒီလိုချင်းနေမဟုတ်ပါဘူးလို့မိတ်ဆွေထင်ကောင်းထင်နိုင်တယ်သို့တော့မိတ်ဆွေကဘုရားကိုရွေးချယ်တာမဟုတ်ဘူးဘုရားကအဲ့ဒီအရာတွေလုပ်ဖို့ရန်အတွက်ဘ
배야가 뜬 거 유치해 앞에 말해. 배야가 유치해 진고 나래도 두 배야시 강지 비바지. 아멘. 샤루가 또의 뭐와 마송린 진고 두 강원 띠베메 배야는 세카인도 베이대치 배야는 세카인도 두 다운 거 두가 가운데 탄상게. 이네 배야는 세카인도 두 메수가 고로 배야가 메수의 애들 메수의 묘들 메수의 바원이도 띵어들 배야가 베이대치인디 띵와 시즌 나래 가와 니네 토야고 그유사이 들이 다세치네 메수고 베타도 에디 배야가 투세 간진고 메수니네 그유사이 되지네 바빌로에서 에디 야디 따만루되어 가이나 보면은 가운기네 미주고 반신도 배야가 메수마 시제 아수아 아사리고 띠로 배야 가이나 펴바래 메수마 에디 수안사리고 배야가 못띠고 못 가이무 띠로 가이나 펴네 메수니네 꼬꼬로 못띠고 에디 수안사시만 또도 샤루디 못띠고 또도 메수네 샤루는 두비메 배야가 샤루고 가인데게도 메수고 배야가 세카이니네 물론 세카이네 소로 다운로드 요도가 프로페트 바운도디 시조신데 배야가 운인도디 샤루보도 때역도 못해 드로네도 프로페트 뷰리 샤루가 또도 프로페트로래도 못해무 또 뭐하다 다만루로 튀나 운인도가 또 신달라래 가마 배야가 알로로고 누가 나래 라래 가마 에리 베이대진 시라래 가마 또 뭐하더라래 마 나고 배야가 시 나가고 조비로 허나이도도 배야가 피세치 너야 알고 조디도도 년비냐네 비송도도 배야가 아따노 나래도도 또 또야매 만nepien 또 또야매 라멜라 또 또야매 라멜 2024 2023고 조디네도 ခွင့်ကို 디네 샤루가 가운데래 프로페트 년에 비송요 ခွင့်ပေးတယ်မိတ်ဆွေ 배야드키의 아ခွင့်တော် 야라래 가마အခုမိတ်ဆွေ ရှိတော့နေရမှာကိုတော့ကျွန်တော်ကတော့ဘာမှမဟုတ်ပါဘူးသို့တော့ကိုတော့ကကျွန်တော်ကိုဒီနေ့အသင်းတော်မှာဒီနေရာမှာကျွန်တော်ကိုစေခိုင်းတဲ့အတွက်ကြောင့်မလို့ကိုတော့ကိုကျေးဇူးတင်တယ်လို့မိတ်ဆွေဝန်ခံပြီးတော့ကိုတော့ဘုရားသခင်ကျွန်တော်ကိုတော့နဲ့အတူနေခြင်းလဲဆိုတန်ရှင်တော်ဝိညာဉ်တော်ဘုရားသခင်မာစာချဖြင့်မိတ်ဆွေတက်တာထဲမှာနေရာပေးရတယ်ဆိုရင်မိတ်ဆွေဒီမိတ်ဆွေမထင်ထားတဲ့ဘုရားသခင်တင့်ထဲမှာထည့်ထားတဲ့ prophet ဉာဏ်ထူးဆန်းသောဉာဏ်ထူးဆန်းသောအလုပ်တွေကအလိုလိုပေါ်လာမှာဖြစ်တယ်ဟာလေလုယာဒီရှောလူဒီဘယင်အဖြစ်နဲ့ကျွန်တော်တို့မြင်ပေမဲ့ဘုရားသခင်ကသူ့ကိုဣသေလလူရဲ့ဘယင်တယောက်အနေနဲ့ပဲသူတောင်းပေးခြင်းနဲ့ဘုရားမဟုတ်ဘူးရှမွေလရရှိခဲ့တဲ့ prophet ဉာဏ်နဲ့ပဲဆက်ပြီးတော့သုံးခြင်းနဲ့ဘုရားခင်ဖြစ်တယ်ဟာလေလုယာဒီမိတ်ဆွေရှိသောနေရာမှာကိုတော့ကျွန်တော်ဒီမှာရှိပါတယ်ဆိုတဲ့အရာလေးတော့မဟုတ်ဘဲနဲ့ကိုတော့ကျွန်တော်အထဲမှာကိုတော့ထည့်ပေးထားတဲ့ကျွန်တော်အထဲမှာကိုတော့ရှင်ဘုရားသခင်သွင်းပေးထားတဲ့ကိုတော့ဘုရားသခင်ကျွန်တော်ကိုစိတ်ချတဲ့အရာတွေလှုပ်ဆောင်နိုင်ဖို့ရန်အတွက်ဒီနေ့ကျွန်တော်လိုချင်ပါတယ်လို့ဆုတောင်းတော်သူရရှိတော်သူဖြစ်ဖို့ဘုရားရှိကောင်းကြီးပေးပါစေ။ကောရိန္သုဩဝါဒဒုတိယဆောင်ခန်းကြီး73အငယ်14မှာသခင်ယေရှုခရစ်၏ယေရှုတော်၎င်းဘုရားသခင်၏မြတ်တာတော်၎င်းတန်ရှင်းသောဝိညာဉ်တော်၏မိဿဟာရတော်၎င်းသင်တို့အပေါင်း၌ရှိစေတည်းတဲ့ဒီအကြောင်းအရာကိုကျွန်တော်ဘယ်ချိန်မှကြားဘူးလဲဆိုတော့နောက်ဆုံး benediction ပေးတဲ့နေရာနောက်ဆုံးသိက္ခာတော်ဆရာကြီးကကောင်းကြီးပေးတဲ့နေရာမှာဒီစကားကိုကြားဘူးတယ်ဒီစကားကသေချာလေ့လာတဲ့အခါမှာသခင်ယေရှုရဲ့ဂျေဇုတော်ကမိတ်ဆွေကိုရွေးကောက်တယ်ဖယားသခင်ရဲ့မြတ်တာတော်ကတင့်ကိုလွှမ်းခြုံခြင်းအပြင်တန်ရှင်းသောဝိညာဉ်တော်ရဲ့မိဿဟာရဖွဲ့ခြင်းကမိတ်ဆွေရဲ့ဘဝအတ္တတာထဲမှာအတူရှိမှသာလေသခင်ရဲ့အလိုကိုပြည့်စုံနိုင်တယ်ဆိုတွေ့ရတယ်။ဘာဖြစ်လို့လဲဆိုတော့တင်ဒီစီဝဲပြီးသွားတဲ့အခါမှာဒီအစီအဝဲမှာရရှိနှုတ်ကပတ်တော်တွေကတင်တဲ့တူမပါတော့ဘူးတင်တဲ့တူမစိကတ်တော့ဘူးဆိုတဲ့မဖြစ်အောင်ဖခင်ရဲ့ကွယ်ကာခြင်းဂျေဇုတော်မြတ်တာနဲ့တန်ရှင်းသောမိဿဟာဖွဲ့ခြင်းကဒီနေရာနဲ့ထွက်သွားတဲ့အခါမှာအတူပါရှိပါစေလို့ဒီနေ့ဆရာကြီးတဲ့ကောင်းကြီးပေးခြင်းဖြစ်တယ်။ဆိုတော့ရှောလူရဲ့တက်တော်ပြန်ကြည့်အောင်ရှောလူဒီတာမန်လူတယောက်ဖြစ်ပေမဲ့သူ့ဘဝတရားထဲမှာဗိသိက်ရင်စီတွန်းလောင်းပြီးတော့ဗိသိက်ခံရတဲ့အခါမှာသူ့အထဲမှာရှိနေတဲ့ဘုရားသခင်ရဲ့ဝိညာဉ်တော်ကသူ့ကိုဘုရားခန့်အပ်ထားတဲ့ prophet ဉာဏ်နေနဲ့အလိုလိုနေရင်းနဲ့ဘုရားသခင်အသုံးပြုလာခြင်းအပြင်ဘုရားစိတ်ခိုင်းသောအရာတွေကိုတစ်ခုပြီးတစ်ခုရှောလူဒီကြိုလုပ်လျက်ပြင်ဆင်လျက်အောင်မယ်ဆိုတွေ့ရတယ်။ဒါပေမဲ့ရှောလူရဲ့ဘဝတတာကတနာစအရင်ကောင်းတယ်။သူ့ဘဝတတာကဘုရားသခင်ရဲ့မြတ်တာတော်ယေရှုခရစ်တော်ဘုရားခင်ဂျေဇုတော်သူ့ကိုအသက်ရှင်ခွင့်တော့ဘာမှမဟုတ်တဲ့ဗညာမယ်ဆိုတဲ့ဣသရေလမျိုးဆက်နမျိုးအငယ်ဆုံးသောအမျိုးလေးတွေပေါ့ဘယင်ဖြစ်လာခဲ့ပေမဲ့
ကျေးဇူးတော်ခံစားပေမဲ့သူ့ဘဝတရာထဲမှာလိုအပ်သောအရာတစ်ခုရှိနေတယ်ဆိုတော့တွေ့ရတယ်ဒီຢာကဓမ္မရာဇဝင်ပထမဆုံးအခန်း73မှာဖြစ်ပါတယ်ထူးခြားတဲ့ຢာကရှမွေလကလည်းသင်သည်မာပြီသင်ဤဘုရားခင်ထာဝရဘုရားထားတော်မူသောပညတ်တရားတော်ကိုမစောင့်ပါတကားစောင့်မိလင်ထာဝရဘုရားသည်ဣသေလအမျိုး၌သင်အာဏာကိုယခုမှစ၍အစဉ်မြဲတည်စေတော်မူပြီဒီနှုတ်ကပတ်တော်လေးကဗိသိက်ခံရသောသူရှောလူမှာထူးခြားတဲ့အရာတစ်ခုဖြစ်ပေမဲ့ဒီအရာကသူ့ဘဝတရာတဲ့ဝမ်းနည်းစရာဖြစ်စေတဲ့အရာလေးကဘုရားသခင်ရှိမှသူကမှားသွားပြီတဲ့ဘုရားခင်ထားသောပညတ်တော်ကိုမဆောင်ဘူးတဲ့ဘာဖြစ်လို့လဲဗိသိက်ခံရသောသူကဘုရားခင်ဗိသိက်ချင်းနဲ့အသက်ရှင်လာတယ်ပရောဖက်ညံနဲ့ပြည့်လာတယ်သို့တော့ဒီနေရာမှာသူ့ဘဝအတ္တတရားဘာဖြစ်လို့အဲ့ဒီလိုမျိုးမှားပြီးတော့ဘာဖြစ်လို့အဲ့ဒီလိုမျိုးဘုရားသခင်ရဲ့စိတ်တော်နဲ့မတွေ့ရတာလဲဆိုတော့ तू လှုပ်တင်သောအရာကို तू မလုံးမိဘူးအဲ့ဒီအရာကဘာလဲဆိုတော့ကျွန်တော်ချက်ကြည့်အောင်ဣသေလလူမျိုးတွေနဲ့ဖိလိတိလူတွေစစ်တိုက်မဲ့အချိန်မှာထာဝရဘုရားသခင်ကိုမေးလျှောက်ဖို့ကိုတော့စစ်တိုက်ရမှာလားစစ်မတိုက်ရဘူးလားဒီစကားလေးပဲနော်အငယ်ရှစ်မှာရှမွေလချင်းချက်သည့်အတွင်ရှောလူသည်9ရက်ငန့်လင့်၍ရှမွေလပြစ်ပူဇော်မဲ့အချိန်ကိုရှောလူကစောင့်နေတယ်ရှမွေလကိုစောင့်နေတယ်ရှမွေလသည်ဂိလက်ဂါရသူတို့မရောက်လူများတို့သည်ထွက်ပြေးကြတယ်စစ်တိုက်တော့မယ်ဟာတက်ရှိရင်ဆိုင်ရတဲ့အခြေအနေကရှောလူအတွက်ကြီးမားသောစစ်ပွဲကြီးတိုက်ရတဲ့အချိန်မှာဘုရားသခင်ကိုမေးလျှောက်နေတဲ့အချိန်မှာရန်သူတွေကတပြေးပြေးစိန်ခေါ်လာပြီးနီးလာပြီးအဲ့ဒီအချိန်မှာရှောလူအရန်ကြောက်တယ်ဘာလို့လဲ तू စစ်ရှုံးတော့မယ်ပြဿနာက तू နဲ့ပိုနီးလာတယ် तू ဘဝတတာထဲမှာဘုရားသခင်ဗိတ်သိက်ချင်းဆိုတဲ့အရာကို तू နားလည်ပေမဲ့ဘုရားသခင်တကူတော် तू ရှိအောင်နားလည်ပေမဲ့ तू ဒီကြောက်လာတယ် तू ရဲ့အားကိုးရတဲ့စစ်သားတွေကထွက်ပြေးသွားပြီဆိုတော့တွေ့ရတယ်လူများတို့ထွက်ပြေးကြပြီရှောလူကလည်းမီးရှို့ရရဲ့နဲ့မိတ္တာတဲ့ပူဇော်စကားကိုငါထံသို့ယူခဲ့ကြောက်ဆိုသဖြင့်မီးရှို့ရရစ်ကိုပူဇော်လေ၏မီးရှို့ရရစ်ကိုပူဇော်ခြင်းအမှုပြီးဆုံး၌ရှမွေလသည်လာ၍ရှောလူသည်ကောင်းကြီးပေခီးကိုပြုခြင်းကသွားလေ၏ရှောမွေလကတင်းသည်အဘယ်သို့ပြုသည်နည်းကိုမေးတော့ရှောလူကလူများတို့သည်ကျွန်ုပ်တို့မှထွက်ပြေးကြောင်းကိုတော်သည်ချင်းချက်သောအချိန်၌မရောက်ကြောင်းဖိလိတို့သည်မိမ့်မတ်မြို့၌ဆွေးကြောင်းများကိုတည်သောအခါသူ့ဘဝတရာထဲမှာရန်သူအရန်ကြောက်လာပြီသူ့ဘဝတရာထဲမှာဗိတ်သိက်ချင်းဆိုတဲ့အရာကို तू မေ့လျော့လာပြီသူ့ဘဝတရာထဲမှာအားကိုးရမယ့်အရှင်ကထာဝရဘုရားဖြစ်ကြောင်းမိတ္တာရဖွဲ့ရမယ့်အရှင်ကတန်ရှင်သောဝိညာဉ်တော်ဘုရားဖြစ်ကြောင်းကို तू ဒီတတိမထားမိတော့တဲ့အရာတွေ့ရတယ်ကျွန်တော်ရန်သူတွေရပြီရန်သူတွေစစ်တိုက်ဖို့ရန်အတွက်နိုင်မဲ့ခွင့်ရကတော့ကျွန်တော်စစ်သားတွေရှိမှရမှာအဲ့စစ်သားတွေတိုက်ပေးမှဖြစ်မှာဖြစ်တဲ့ကြောင့်မလို့အခုစစ်သားတွေကထွက်ပြေးသွားပြီတယောက်ပြီးတယောက်ထွက်ပြေးနေကြပြီကျွန်တော်ကြောက်လာပြီကျွန်တော်ရဲ့အနာဂတ်ကတော့ရန်သူတွေစစ်တိုက်မဲ့အခြေအနေမှာအောင်မြင်ဖို့ရန်အတွက်ရန်သူတွေကိုတိုက်ပေးမဲ့စစ်သားတွေမရှိဘူးဆိုရင်ကျွန်တော်စစ်ရှုံးတော့မှာဖြစ်တယ်ဒါကြောင့်မလို့ဘုရားသခင်ရှိတော်ပေါင်းမှာစစ်မတိုက်ခင်မှာအကောင်းဆုံးသောကိုးကွယ်ခြင်းတွေနဲ့အကောင်းဆုံးသောမိတ္တာတွေနဲ့ကျွန်တော်ပူဇော်လိုက်တာပါလို့ပြောတဲ့အချိန်မှာထာဝရရှင်ဘုရားသခင်ကနှုတ်ကပတ်တော်ကရှမွေလတင်သည်မာပြီဘုရားသခင်ကတင့်ကိုခိုင်းသောအလုပ်ကိုတင်လုပ်ရမယ်ကဘုရားသခင်နဲ့မိတ္တာရဖွဲ့ပြီးဘုရားသခင်စေခိုင်းသောအရာတင်လုပ်ရမှာအခုတင်လုပ်မိသောအရာကတင်မလုပ်ရမယ့်အရာတင်လုပ်မိတယ်ရှမွေလလုပ်ရမယ့်အရာကိုရှောလူကသူနဲ့မဆိုင်သောအရာတခုကိုသူလုပ်မိတယ်ဘုရားသခင်ရဲ့ဗိသိက်ခြင်းသည်အထူးတောင်းပေးခြင်းသည်ရှောလူအတွက်စစ်တိုက်ခြင်းပါအနာဂတ်မှာဖြစ်မဲ့အရာကိုဘုရားသခင်က prophet ရဲ့ကြိုသိပွဲပေးထားပြီမဲ့ဒီနေ့ဘုရားသခင်ရဲ့လူဘုရားခင်ဗိသိက်ခြင်းပေးထားရတဲ့ရှမွေလဘုရားသခင်ရဲ့လူကိုသူကစကားနားမထောင်မဲ့သူလုံးပြီးသွားတယ်ဒီနေ့ဒီအရာကကျွန်တော်တို့ဘုရားသခင်ရဲ့ရှေ့တော်မှာကိုတော့အလိုတော်ထမ်းဆောင်နေမှာတတိထားရမယ့်ယုံကြည်သူများတဲ့အခွင့်အရေးဖြစ်ပါတယ်မိတ်ဆွေအရန်တော်ကောင်းတော်နေမှာပါမိတ်ဆွေအရန်ထက်မြက်ကောင်းထက်မြက်နေမှာပါမိတ်ဆွေတွေနဲ့လက်ရှိအခြေအနေရမိတ်ဆွေတို့အရန်ကိုအရေးကြီးနေမှာပါအရှိမရန်သူတွေကတဖြည်းဖြည်းနဲ့မိတ်ဆွေတိုက်တော့မယ်လက်ရှိအခြေအနေမှာကိုယ်အားပေးမဲ့ကိုယ့်ရဲ့စစ်သားတွေထွက်ပြေးနေပြီကိုယ်မှာအားနည်းချက်တွေဖြစ်နေပြီဟာစိတ်မချနိုင်တော့ဘူးကိုမျောနေထားတဲ့ဘုရားသခင်လူကမလာတော့ဘူး
Eddie Jagala, so ancient gala, Puba Jagala Shiachima, Miss Luyame Yakaro. Payataki, Pedicanado to thee. Payataki, that night no ya alongo, Shoji Jin and Samuel the bush body. Then Shendo winning on it, make the Harapoji. Ye should could up again, Jesus on it. Camilo Piagan, Mita or Mamma, say you will appear. Hallelujah. Dear Chinega, Shipuso Lima, Sipon Nine Dora Mobu. Di Setario Akuma, Sipon Nine Dama Yamobu. Payataki, Aluro, Payataki, Setai Pidgin, Shima Dale, Omiam Pide. Babylon, Mesui, Nagaga, Shima Chiga, Yanduria, Miaji, fully tell them Lanabi. Mesui machine there, Muichi, let the Pibin, Tamoyo go Navy. A Chiniala Yan Town so Navy. Diago Malolo Mayaro Bulu Pione Chima. Dine, Payatkin, see kind of look over. Payatkin, see kind of make that a poetry. Payatkin, that change was a busy. Payamalo kind of ya. Payatkin as a gabby was set to a Yashi Doyadi. Shamuila Api, the Sompie, Shamuila Api, the Sitachi, Asabuji Alonga, Loyama Chima, Shoduga, Lomi Dorakama, Payatki, and Sailone, Munino was a Duyare. Diadi, Misui, Payatki, Luro, Nalejima, Tritasiaga, Goro, Kaido, Loka Loba. Misui, Liza Yame, Payapate Tare, Shamuilago, Sholuga. Hallelujah, Marisubro, Jolomi Doraga, to the one as I pity. Piatkinga, Pete Pido to go, Tambo Tavare. Piatkinga, to Pete Pito to go, Luri Alonga, Dini, Tambo Tazicine. Dishipus or Alamagua, Naras Boy Nine Bibe, Sholuye, Satema, to Lurie, Preshane, to Lurie, Zagao, Natambro, to Lomi Darpicopine. Dine Messi, okay, Messi Gata. Sholu get the lobby to the other general. Sholu the Lurina made up for that. Payatkin, attention to Union of Yagi, Chino Pay the Bido Piagin, Chino Polo Yamale, the Chiniga, the Luchini, Check, Chinoe, Tema, Pia Pay the Tuga, Bottom Bio, Yanduriga Lanebi, Chino Shini, Chini, Queen Alone, Akanta Shinebi, Jolabi, the Lumian sign Yabilu, Messi, so in Yabiso. Mesui, make that a poyame to Garo, then she no winning of Piagin Pipari. Hallelujah. Then she no winning of Piadikum Pipari. Then she no winning of Piagin, make that a poetry up here. Mesui, Leshi, Joe Nido Yago, Guroshin Piatiki, Alurogo, Tansan Chiapi, Dine, Sholu Mado Gado, Sholu Lando, Maluene, Mangando, so much channel Piashi on Vivasi. Amen. Sholuga, Babilo, I don't know, Piles without your tiddly, Pura Church Georgia. The Master Patama Kaisangama to Yabare. The Van Shamuilaga, Taura Piailu, Itela, Mugo, Osose Chenga, Tingo, Pete Bimi Jao, Nago, Taka Seludo Mudifi, Yakuma, Taura Bez Garo, Natano, Gongibo Shintara, Mano Mudiga, Egudu Pima, Tolado, Itela Amuna, Amle, Amupuyo, Sidaji Mugo, Namaleshi, Yaku Doi, To Myogo, Lojama, Namyoji Mishive, Shin Pesi, Yauja, Maima, Tunge, Noso Masai, To Noa. Kalau miro ko talo sholua senso di die do dia de je padama ta khau ga to yip pu so lai de kha ma phaya thkin sait da mnying ro pu so ti pe me edi aya ga tu po da ma naw song chance ka ba so amal lu sit da ya ma khu yi phaya ka that pe de phaya thkin tan shin taw win no phaya mai da ra phwe ya me achi ni ma tu di amal lu ri ne ban lo myo tu sit le so da ko sholu ko phya kyan a san tat de yaကျွန်တော်တော်တော်လုံပြောလိုက်မယ်ဆိုရင်ဘုရားသခင်ကအမလက်လူတွေကိုစစ်နိုင်ခွင့်ပေးခဲ့တယ်။ရှောလူသည်စစ်နိုင်တယ်။စစ်နိုင်ပြီးပြန်လာတဲ့အခါမှာရှမွေလနဲ့ထိတ်တိုက်တွေ့တယ်။ရှမွေလကဘာပြောလဲဆိုတော့ရှမွေလကလည်းတင်းသည်ကိုထင်သည့်အတိုင်းငယ်သောသူဖြစ်လက်ပြီးဣသေလမျိုးအထွတ်သို့ရောက်၍ဣသေလရှင်ဘုရားနဲ့ထာဝရဘုရားဗိတ်သိက်ပေးတော်မူသည်မဟုတ်လောTaura Pia, Tualo, a Pimiado, Amlet Lugo, Shijin Pesilo, a Pesimi down, sit low, Tino, Wedo, Yedo, Seludom, we do it in the Taura Pay, a main of Namatome. Piaga, Kunaga, Alon, the kind of Yaujama Matrisa, Alongo, Shijin Pesibalo, pure like the Chima, Sholu, Saraga, Namatomu, Yandui Osago Louis,
ထာဝရဘုရားရှေ့တော်၌ဒုစရိုက်ကိုအဘဲကြောင့်ပြုဝေတဲ့နည်းပြောဆိုတော့ရှောလုကအကျွန်ုပ်ဒီထာဝရဘုရား၏အမိန့်တော်ကိုနားထောင်ပါပြီသူနားထောင်ပါတယ်ကျွန်တော်ဗိတ်သိက်ပေးတဲ့ကျွန်တော်ဗိတ်သိက်ပေးတဲ့ဘုရားရဲ့စကားကိုကျွန်တော်နားထောင်ပါတယ်ထာဝရဘုရားစေခိုင်းသောလမ်းသို့လည်းကျွန်တော်လိုက်ပါပြီအာမလက်ရှင်ပြင်အာဂတ်ကိုဆောင်ခဲ့၍အာမလက်အမျိုးသားတို့ကိုလည်းရှင်းရှင်းဖျက်ဆီးပါပြီကျွန်တော်ကိုယ်တော်ဘုရားစေခိုင်းသောကျွန်တော်ဗိတ်သိက်ပြီးတော့ဘုရားအလုပ်ကိုလုပ်ပါတယ်သခင်ရဲ့စကားကိုနားထောင်ပါတယ်တို့ရာတွင်လူများတို့သည်ဂိလဂလမြို့၌ကိုတော်၏ဘုရားရဲ့ထာဝရဘုရားရစ်ပူဇော်လိုသောငါလူယူသောတိုးနွားရှင်းရှင်းဖြက်စီအပ်သောအရာအကောင်းဆုံးတို့သိယူကြပါပြီပြောဆိုပြန်၏ရှောလုဘုရားသခင်ကိုကြောက်တာတဲ့လူတွေကိုပူကြောက်မိတယ်ရှောလုဘုရားသခင်စေခိုင်းတော့ရောက်မလုပ်ဘူးလားလုပ်ပါတယ်သူရဲ့နေ့စဉ်မိတ္တာရဖွဲ့ခြင်းကဘုရားသခင်အတွက်မဟုတ်တော့ဘဲနဲ့နေ့စဉ်မိတ္တာရဖွဲ့ခြင်းကလူတွေနဲ့မိတ္တာရဖွဲ့လာတဲ့အခါမှာလူတွေကိုသူကမတွန်းလှန်ရတော့ဘူးဒီနေ့မိတ်ဆွေစဉ်းစားစရာနံပါတ်1ချက်ထာဝရဘုရားသခင်နဲ့မိတ္တာရဖွဲ့လာတော့သူကဘုရားခိုင်းသောအရာကိုပြက်သားလုပ်ရတယ်ဘုရားသခင်စေခိုင်းသောအရာကိုသူဒီပထမတစ်ချိန်မှာတော့ကတော့သူမလုပ်တင်သောအရာကိုသူလုပ်မိသွားတယ်ဒုတိယတစ်ချိန်မှာဘုရားသခင်အခွင့်အရေးပြန်ပေးတဲ့အခါမှာသူညင်းပယ်တင်သောအရာကိုပြက်သားသူညင်းပယ်ဖို့ဘုရားသခင်ကအခွင့်အရေးပေးတယ်ဘုရားခင်ခိုင်းသောအရာကိုသူလုပ်ရမယ်သူမှာဘုရားခင်အလိုတော်ကိုဆောင်ရမယ်အရာဗိတ်သိက်ခြင်းအခွင့်တွေသူ့မှာရှိပေမဲ့သူဒီဘုရားသခင်ကမိတ္တာရဖွဲ့မှုနဲလာတဲ့အခါမှာလူတွေနဲ့မိတ္တာရဖွဲ့ခြင်းပိုများသွားတယ်ဘုရားသခင်နဲ့မိတ္တာရဖွဲ့ဘုရားစကားနားထောင်မဲ့နေရာမှာလူတွေရဲ့စကားကိုပိုနားထောင်မိသွားတယ်ဘုရားသခင်နဲ့မိတ္တာရဖွဲ့ပြီးတော့ဘုရားသခင်သွားလာမဲ့နေရာမှာလူတွေနဲ့သူသွားလာမိပြီးတော့သူ့ဘဝအတွေးခေါ်တဲ့အားလုံးကလူတွေကိုအားနာတက်လာတယ်ဘုရားသခင်တို့မပြတ်သားနိုင်တော့ဘူးဘုရားသခင်ရှိတော်မောက်မှာသူ့ဘဝတက်တာဒီလူတွေကဘုရားသခင်ကိုးကွယ်ဖို့ရန်အတွက်ဒီဟာတိရစ္ဆာန်အရန်ကောင်းတယ်နော်ဘုရားသခင်ကိုးကွယ်ဖို့ရန်အတွက်ဒီအရာကအစဉ်ပြေတယ်နော်လို့ပြောလာတဲ့အချိန်တိုင်းမှာဘုရားသခင်ခိုင်းထားသောအရာကသူ့ပဲတည်တယ်သူ့ရဲ့နောက်လိုက်တာတရားမသိဘူးရှောလုသူ့ရွေးချယ်မှုမှာသွားခဲ့တယ်ချစ်တော်ညီကောင်မတို့မှာဘုရားသခင်ကဘာပြောလဲဆိုတော့အလိုတော်သူလိုက်ခြင်းဒီရှင်မျိုးထက်တာ၍ကောင်းပါတယ်ငါစကားကိုနားထောင်ခြင်းကတော့တိုးထီးစီဦးထက်တာ၍ကောင်းပါတယ်ငါစကားကိုပဲနားထောင်ပါငါအလိုတော်ကိုပဲလိုက်ပါတယ်ဟာလေလုယာဒီနေ့နားထောင်နေသောညီကောင်မတို့အများမိတ်ဆွေရဲ့တက်တာထဲမှာဘုရားသခင်ရဲ့အတန်တော်ကြားတာကအများကြီးလူအများကြီးမကြောက်ဘူးမိတ်ဆွေကြောင့်လည်းကြားတာဖြစ်တယ်မိတ်ဆွေရဲ့မိသားစုမှာမိတ်ဆွေကိုဘုရားရဲ့စေခိုင်းတော်ရမိတ်ဆွေတရားဝဲကြားတဲ့အခါမှာမိတ်ဆွေဒီကြားသောစကားကိုအတီးပြုတ်ပြီးတော့တိုးပွားခြင်းနဲ့အတီးဖြစ်ဖို့ရန်အတွက်ကမိတ်ဆွေမိတ္တာရဖွဲ့ရမှာကတန်ရှင်းသောဝိညာဉ်တော်နဲ့ဘုရားနဲ့ပဲဖြစ်ပါတယ်တန်ရှင်းသောဝိညာဉ်တော်ဘုရားရဲ့မိတ္တာရဖွဲ့ခြင်းအပြင်ခမည်းတော်ဘုရားသခင်ရဲ့မေတ္တာနဲ့မှာစိန်ခြင်းအပြင်ကျေးဇူးတော်ပြည့်တဲ့ယေရှုခရစ်တော်ဘုရားသခင်ခွင့်ရလိုက်လျှောက်ခြင်းအဖြစ်တာလေဒီနေ့မိတ်ဆွေခိုင်ရင်ရှိမှတာလေဒီနေ့ဘုရားသခင်တင့်မပေးထားတဲ့ဗိတ်သိက်ခြင်းတွေကစီစဉ်လာမှာဖြစ်တယ်ရှောလုဘုရားဗိတ်သိက်ထားတယ်ရှောလုသူ့အနာဂတ်ကအယံကိုထူးခြားသွားတယ်နွားကြောင့်သားလေးဘယင်ချီးမြှောက်တယ်ဘယင်ဖြစ်လာတယ်သူရစ်ပူစော်တဲ့အခါသူမလုပ်တင်သွားသူလုံးမိတယ်သူတခင်ကိုကြော်လုံးမိတယ်ဘုရားကြီးစိတ်မကောင်းဘူးဒုတိယချိန်သူ့ဘဝတတာထဲမှာဘုရားသခင်ရဲ့စေခိုင်းသောအရာဘုရားသခင်ရဲ့လှုပ်ခိုင်းသောအရာသူကနားထောင်လာတဲ့လူတွေကိုစကားနားထောင်ပြီးသွားတယ်အယံထူခြားသွားတဲ့အရာကသူ့ဘဝရဲ့အနာဂတ်ကဒီနေ့သူပဲဆုံးဖြတ်ခဲ့တယ်မိတ်ဆွေဘုရားသခင်မကြိုက်သောအရာကိုဒီနေ့ငြိမ်းနိုင်ဖို့ဘုရားသခင်ကြိုက်သောအရာကိုလှုပ်ဆောင်နိုင်သောသူဖြစ်ဖို့ဘုရားရှင်ကောင်းချီးပေးပါစေထာဝရဘုရားသခင်ကရှောလုကိုဒီຢာတွေလောက်ပါတနာချကောင်းပါတယ်လူတွေတတ်တာတိရစ္ဆာန်တနာချကောင်းပါတယ်စူအောင်ကျွေးသောနွားတွေရစ်ပူသောကောင်းသောအရာတွေဖြစ်စီနှမျိုးချကောင်းပါတယ်ဘုရားသခင်ကသိတယ်ဒီຢာအားလုံးကိုဘုရားသခင်ပူဇော်တာနှစ်သက်တာတဲ့သူ့စကားနားထောင်ခြင်းအလိုတော်ဝန်ခံခြင်းကိုပို့တော်ကပွေနှစ်သက်ပါတယ်ဒီမိတ်ဆွေရဲ့ဘုရားခင်ပေးထားတဲ့အခွင့်တော်ထဲမှာအလိုတော်ထဲမှာဘုရားခင်ပေးထားတဲ့အစီကိုင်းချက်ထဲမှာဒီနေ့ကိုတော်ဘုရားသခင်ကမိတ်ဆွေကိုရွေးချယ်ဖို့ပြလာတဲ့အခါမှာဒီနေ့တန်ရှင်းသောဝိညာဉ်တော်နဲ့မိတ္တာရဖွဲ့ခြင်းအဖြစ်ပြင်ဆင်ကြရအောင်နံပါတ်3ချက်သူ့ဘဝအသက်တာထဲမှာရှောလုကသူဒီဘယင်ဖြစ်တဲ့နေရာဘုရားပိတ်သိမ့်တယ်သူဒီဘယင်ဖြစ်လာတယ်ပြီးတဲ့အခါမှာဘုရားစကားကိုနားထောင်တယ်နောက်ဆုံးတစ်ချက်ကဘာဖြစ်လာလဲဆိုတော့သူဒီဘုရားပိတ်သိမ့်ထားတော်သူကိုလိုက်သက်တယ်ဘုရားမကြိုက်တော့ရာ
ဘုရားသခင်ရဲ့ပိတ်သိက်ခြင်းခံစားရသောဒါဝိဒ်ကိုသူကမရရအောင်လိုက်တတ်တယ်ဒါဝိဒ်ကသူ့ကိုတတ်ဖို့ရှောလူကိုတတ်ဖို့2 ကြိမ်ကြုံတယ်ပထမတစ်ချိန်ကဂူကြီးထဲမှာသူ့ရဲ့ဘဘရှောလူရဲ့ဘဘတော်လေးကိုဖျက်ပြလိုက်တာတော့သူအရင်နောင်တရတယ်ဒုတိယတစ်ချိန်မှာရှောလူရဲ့လန်နန်တွေကိုသူကယူသွားတယ်အဘိရှဲဆိုတဲ့ဒါဝိဒ်ရဲ့ဘက်စမန်ကတခင်လန်လေးတစ်ချက်ပဲထိုးပြစေပါကျွန်တော်တို့လိုက်တတ်နေသောသူကိုကျွန်တော်အနေနဲ့ဒီတစ်ချက်လေးထိုးပြီးကျွန်တော်ကျင့်တတ်ပါပြီပြောတဲ့အခါမှာဘုရားပိတ်သိက်တော်သူကိုမထီရဘူးလို့ဒါဝိဒ်ကအဘိရှဲကိုသေချာပြောခဲ့တယ်သို့တော့ဘုရားပိတ်သိက်ခြင်းခံစားနေရခြင်းအတူတူရှောလူကတော့မဟုတ်ဘူးဘုရားပိတ်သိက်တော့ဒါဝိဒ်ကငါမတတ်လို့မရဘူးဘာဖြစ်သွားလဲသူ့အထဲမှာသို့တော်ဝိညာဉ်ရှိတယ်လို့ဖြစ်တယ်ဒီမိတ်ဆွေဘုရားပိတ်သိက်တော်သူကိုတင်တတ်လို့စဉ်းစားနေပြီဆိုရင်မိတ်ဆွေထဲမှာသို့တော်ဝိညာဉ်ရှိနေပြီဆိုသတိထားစေခြင်းတယ်ရှောလူရဲ့ထဲမှာသို့တော်ဝိညာဉ်ရှိလာတဲ့အခါမှာဒါဝိဒ်ကိုလိုက်တတ်ခြင်းတယ်ဘုရားပိတ်သိက်တော်သူလိုက်တတ်ခြင်းတယ်လိုက်တိုင်ခြင်းတယ်လိုက်ပြီးတော့အနိုင်ယူခြင်းတယ်ဘုရားဒါဝိဒ်ဘုရားရဲ့ပိတ်သိက်ခြင်းပြည့်နေတဲ့ဒါဝိဒ်တရားထဲမှာဘုရားပိတ်သိက်တော်သူကမတတ်ခြင်းဘူးအသက်ရှင်စေခြင်းတယ်ရှောလူတတ်တော်သူတွေကိုလည်းပဲဒါဝိဒ်ကပိတ်သိက်တော်သူဘာလို့တတ်ရတယ်ဆိုပြီးတော့သူတို့ပြန်တတ်စေတယ်မိတ်ဆွေနဲ့ကျွန်တော်ဘဝတတ်တာဘုရားသခင်အလိုတော်ဆောင်ရမှာဘုရားသခင်ကကျွန်တော်တို့ကိုပိတ်သိက်ပေးတယ်လို့ကျွန်တော်နဲ့ထပ်တူပိတ်သိက်ပေးတော်သူကိုကျွန်တော်တတ်စီရမလို့ဘူးတတ်ဖို့ပြင်စီပြီဆိုရင်ဒီတင့်ထဲမှာကတော့ဘုရားသခင်ဝိညာဉ်တော်ဘုရားသခင်ထံတော်ကစိုးတော်ဝိညာဉ်ရောက်လာလို့ဖြစ်နေမယ်ဒီနေ့ကျွန်တော်သတိထားရအောင်ကျွန်တော်တို့ကိုဘုရားသခင်ရဲ့ပိတ်သိက်ခြင်းပေးလာတဲ့အခါမှာကိုယ်နဲ့အတူဘုရားပိတ်သိက်ထားတော်သူတွေကိုဘုရားသခင်အလိုတော်နဲ့အညီကျွန်တော်တို့သူတို့ရဲ့တက်ကိုရှင်းစေရအောင်သူတို့ကိုပံ့ပိုးကူညီအောင်တဲ့ထဲမှာဘုရားရဲ့ပိတ်သိက်ခြင်းရှိစီးစင်းလာပြီဆိုရင်ဒီနေ့ထာဝရရှင်ဘုရားသခင်စကားကိုနားထောင်ကြပြီဒါဝိဒ်ဒီအစဉ်တိုင်းဘုရားသခင်ရဲ့ရှိတော်မှာတမာသနဲ့ပြုမှုခြင်းအပြင်ကောင်းကြီးမင်္ဂလာခံစားရတယ်ဒါဝိဒ်ဒီရှောလူကတော့ပိတ်သိက်ခံစားတော်သူဖြစ်ပြီးတော့သူ့ဘဝအသက်တာဒီနေ့အထိထာဝရဘုရားသခင်ရဲ့စိတ်တော်နဲ့တွေ့တော်သူဖြစ်ရတဲ့အကြောင်းရင်းထဲမှာဘုရားစိတ်တော်နဲ့တွေ့ရသူဖြစ်အကြောင်းရင်းထဲမှာဘုရားပိတ်သိက်တော်သူကိုသူကချစ်တယ်တန်ဖိုးထားတယ်ဘုရားသခင်တန်ဖိုးထားတဲ့ကဲလို့တန်ဖိုးထားတော်ဖြစ်တယ်ဆိုတော့တွေ့ရပါတယ်ဟာလေလုယာဒီနေ့မိတ်ဆွေနဲ့ကျွန်တော်ဘဝတက်တာဘုရားသခင်ရှိတော်မောက်မှာကိုတော်ရဲ့အလိုတော်ဆောင်ဖို့ရန်အတွက်အထူးခွင့်ရရတယ်သူများနဲ့မတူပါဘူးတင့်ထဲမှာဘုရားသခင်ရဲ့ဝိညာဉ်တော်ဒီကျင်းဝလာတဲ့ခါမှာဘုရားသခင်အလိုတော်ကိုဆောင်ဖို့ရန်အတွက်ဒီနေ့ရှောလူကဲ့သို့မထိုက်မတန်သောနေရာနဲ့ဘယင်ဖြစ်လာတယ်တန်ရင်ရှောင်းလန်းတယ်ဒါဝိဒ်လည်းပဲရှောလူလိုပါပဲတိုးချောင်းသားလေးပါပဲဟောတော့နွားချောင်းသားတိုးချောင်းသားလေးပါပဲသို့တော့ဘုရားပိတ်သိက်ခြင်းရရှိလာတဲ့ခါမှာသူဒီတန်ရှင်သောဝိညာဉ်တော်ဘုရားသခင်နဲ့မိတ်တာနဲ့ဖွဲ့ပြီးတော့ဘုရားအလိုတော်ဆောင်လာတဲ့ခါမှာသူမထင်ထားတဲ့သူ့ကိုမနိုင်ဘူးလို့ထင်ထားတဲ့ရန်သူသူနိုင်ရတယ်သူ့ဘဝတရားထဲမှာကြောင်ပိတ်မိနေတယ်လို့ခံစားပေမဲ့တန်ရှင်သောဝိညာဉ်တော်ဒီမဆာခြင်းအဖြစ်အဲ့ဒီပိတ်မိနေတာလွတ်မြောက်တယ်သူ့ဘဝတရားထဲမှာလူတွေကသူ့ကိုမုန်းတော့သူအများကြီးရှိပေမဲ့ဘုရားကကွယ်ကာပေးတယ်စောင့်ရှောက်ပေးတယ်ဘုရားသခင်ကသူ့အားဖြင့်ဒီနေ့ဣသေလလူမျိုးတွေမှာဒါဝိဒ်မင်းရဲ့မြို့တော်လို့ဒီနေ့ဘုရားသခင်ရဲ့ပိတ်သိခြင်းအဖြစ်ဒါဝိဒ်ရဲ့သားတော်ယေရှုဆိုပြီးတော့ပေါ်လာတဲ့ဒီကောင်းကြီးခံစားရတာကဘုရားသခင်ရဲ့စေခိုင်းသောဘုရားသခင်ရွေးကောက်သောအရာကိုအလိုတော်ကောင်းကောင်းနားလည်ပြီးတော့အသက်ရှင်နေပိတ်သိက်တော်နဲ့အတူတွားသောဒါဝိဒ်ဖြစ်လို့ဖြစ်ပါတယ်ဒီကောင်းကြီးမင်္ဂလာကိုရှောလူကလည်းခံစားရပြီးသားပါရှောလူကိုဘုရားသခင်ကဣသေလလူမျိုးတွေရဲ့ဘုရင်ဖြစ်ခန့်အပ်ခြင်းကဒါဝိဒ်ကအရင်ခန့်တာပါသို့တော့ရှောလူဘဝတတာဒီနေ့အချင်းအလုံးကထူးခြားသွားပြီးတော့ဒါဝိဒ်တတာထူးခြားသွားတဲ့ပြောင်းလဲမှုနှစ်ခုမှာဒီနေ့မိတ်ဆွေဘုရားသခင်အလိုတော်ကိုအထူးရွေးချယ်နေသလားမရွေးချယ်ဘူးလားဆိုတဲ့အရာကိုမြင်ရပါတယ်ဒါကြောင့်ဒီနေ့ချစ်တော်မြတ်ဝန်တော်များမိတ်ဆွေအနာဂတ်တွေမိတ်ဆွေဘဝအတွက်ဒီနေ့ကိုရောဘုရားသခင်ကျွန်တော်ကိုစေခိုင်းနာသောအလုပ်ကျွန်တော်ကိုရောဘုရားထားသောနေရာမှာကျွန်တော်တစ္ဆာရှိစွာဖြင့်စက္ကန့်လက်ဘုရားခင်ပိတ်သိမ်းထားတဲ့ဆရာဘုရားခင်ပိတ်သိမ်းထားတဲ့သူကိုလေးစားလက်အဆင့်ကျော်လို့ခြင်းမရှိဘဲနဲ့ဒီနေ့ကိုးစားလက်သွားရအောင်ဘုရားသခင်ကအသင်ကိုစေခိုင်းလာတဲ့အမှုရာအားလုံးမှာဒီနေ့ဘလောက်ပဲချစ်စရာကောင်းကောင်းဘလောက်ပဲတနာစရာကောင်းကောင်းထိုးရာအားလုံးကိုယေရှုခရစ်တော်ရှင်ဘုရားထာဝရဘုရားသခင်ပေးထားတဲ့ခွန်အားနဲ့တန်ရှင်းသောဝိညာဉ်တော်နဲ့ဒီနေ့ဖျက်တောက်နိုင်ဖို့ကြိုးစားရအောင်ဘုရားနဲ့တတ်သောအလိုတော်ကိုဝန်ခံခြင်းအပြင်ထိုအရာကိုကျွန်တော်အောက်ပြစွာရှောင်လန်းရအောင်ပြီးတဲ့အခါမှာဘုရားပိတ်သိမ်းထားသောသူများကိုမတ်တပ်ပဲနဲ့ပြုစုလျက်ဘုရားအလိုတော်ဆောင်ဖို့ရန်အတွက်ဒီပြင်ဆင်ကြရအောင်မိတ်ဆွေအနာဂတ်ကမိတ်ဆွေရဲ့
ငွေကြီးပေါ်မှာရှိတော်မမူရှောလူလိုမျိုးစစ်သားလက်ထက်မှာရှိတော်မမူမိတ်ဆွေအနာကရန်သူတွေများလာလို့ငါရှုံးမယ်ဆိုတဲ့လက်ထက်မှာရှိတော်မမူမိတ်ဆွေအနာကဘုရားသခင်ရဲ့အလိုတော်တော်မှာပဲရှိတာဖြစ်ပါတယ်ရန်သူတွေဘလောက်ပဲများများမိတ်ဆွေဘက်မှာရှိတဲ့ပိုင်ဆိုင်တဲ့အရာတွေဘလောက်ပဲနည်းနည်းဒါတွေကမိတ်ဆွေကိုမတုံလို့စေပါဘူးဘုရားသခင်ကိုယ်သာလေအာယုပြုလေကိုတော်ဘုရားသခင်အလိုတော်ကိုနားထောင်လေမိတ်ဆွေထဲမှာရှိနေတဲ့ဘုရားသခင်ပေးထားတဲ့ဗိသိက်ရှင်တွေကိုဒီနေ့စီစဉ်စေပြီးတော့လူမြောက်များစွာဘုရားကိုသိရှိဖို့လူမြောက်များစွာနေကောင်းကြမ်းမာဖို့လူမြောက်များစွာဒီဘုရားသခင်ရဲ့ကယ်တင်ခြင်းနဲ့ရရှိဖို့ရန်အတွက်ဒီနေ့ပြင်ဆင်ကြရအောင်နောက်ဆုံးကျမ်းပိုက်အနေနဲ့လူကာခရစ်အခန်းကြီး၄အငယ်၁၈ကိုဖတ်ချင်ပါတယ်ထာဝရဘုရား၏ဝိညာဉ်တော်သည်ငါအပေါ်၌တည်တော်မူ၏အကြောင်းမူကားဆင်းရဲသားတို့အားဝမ်းမြောက်စွာသတင်းကိုကြားပြောစေခြင်းကငါကိုဗိသိက်ပေးတော်မူပြီးကြေမွာသောသူတို့၏အနာကိုပျောက်စေခြင်းက၎င်းဖမ်းသောချုပ်ထားလည်းရှိသောသူတို့အားလွတ်ခြင်းအကြောင်းနှင့်မျက်စိကန်းသောသူတို့အားမျက်စိမြင်ပြန်ခြင်းအကြောင်းကိုပြစေခြင်းက၎င်းညှင်းဆဲခံရသောသူတို့ကယ်မစေခြင်းက၎င်းထာဝရဘုရား၏မင်္ဂလာနှစ်ကာလကိုကြားပြောစေခြင်းက၎င်းငါကိုစေလွတ်တော်မူလာသည်ဒီနေ့ဘုရားသခင်ဝိညာဉ်တော်ဘုရားသခင်စိတ်ခိုင်းခြင်းဒီနေ့မိတ်ဆွေထဲမှာရှိနေပြီနားလဲစေခြင်းလေကိုတော်ဘုရားသခင်ရဲ့ဗိသိက်ခြင်းဝိညာဉ်သည်ကျွန်တော်ထဲမှာရှိတဲ့အခါမှာကိုတော်ဘုရားသခင်ဝိညာဉ်တော်ရဲ့စိတ်ခိုင်းခြင်းကိုကျွန်တော်နားလဲခြင်းလေကျွန်တော်ကိုတော်ဘာခိုင်းတာလဲရှောလူကိုဘုရင်နေရာမှာခိုင်းတယ်သို့တော့ prophet ညံပေးတယ်ကျွန်တော်ကိုတော်ဒီနိုင်ငံမှာကျွန်တော်ရှိနေတယ်ကျွန်တော်ဒီမြို့မှာရှိနေတယ်သို့တော့ကျွန်တော်ဒီမြို့မှာဒီလောက်ကိုလုပ်နေရပြီမဲ့ဘယင်လောက်ကိုရှောလူလုပ်နေရပြီမဲ့ဘယင်အပြင်ကိုသူ့မှာ prophet ညံကိုဘုရားကပေးတယ်အခုကျွန်တော်ဒီနေရာမှာဒီလိုလုပ်နေရပြီမဲ့ကျွန်တော်ကိုဘုရားသခင်ပေးထားတဲ့အရာကဘာလဲစင်ရသားတို့ကဝမ်းမြောက်စရာသတင်းကိုပြောဖို့ကြေမွနေသောသူတွေရဲ့အနာကိုကိုရှင်ကပျောက်ဖို့ကျွန်တော်ကိုတောင်းပေးတာလားကျွန်တော်လုပ်ပြစီဖန်သောချုပ်ထားသောသူတွေလွတ်ဖို့ရန်အတွက်ကျွန်တော်ကိုထပ်ဆင့်ပေးတာလားကျွန်တော်လုပ်ပြစီမျက်စိကန်းသောသူတွေကိုမြင်ဖို့ရန်အတွက်ကျွန်တော်ကိုတောင်းပေးတာလားကိုတော့ကိုမမြင်သောသူမြင်ဖို့ကျွန်တော်တောင်းပေးတာလားကျွန်တော်လုပ်ပြစီဟာလေလုယာဒီနေ့ကိုတော့အလိုတော်ကိုဒီနေ့ရှိတဲ့နေရာကနေထမ်းဆောင်ရအောင်ရှောလူကတော့ဘယင်ဖြစ်ပေမဲ့သူဒီ prophet ညာနဲ့အနာဂတ်ကိုဟောပြီးတော့ prophet ညာဖွင့်ပြမဲ့တန်ရှင်သောဝိညာဉ်တော်ဖိတ်ခေါ်ကြပြီးလှုပ်ဆောင်ဖို့သူရဲ့တောင်းဖြစ်ပါတယ်ဒါဝိမင်းကြီးဒီဘယင်ဖြစ်ပါတယ်သို့တော့အဲ့ဒီဘယင်နေရာမှာသူ့ထက်မှာထူးခြားတဲ့ဘုရားခင်ကိုကိုးကွယ်ခြင်းဘုရားကိုချီးမွမ်းခြင်းနဲ့သူလှုပ်ဆောင်ဖို့ရန်အတွက်ဒီနေ့ဘုရားစိတ်ခိုင်းတော်တခုရှိတယ်အခုမိတ်ဆွေလည်းပဲမိတ်ဆွေရှိသောနေရာမှာမိတ်ဆွေရှိသောအလုပ်မှာဟုတ်တယ်ဒီကတော့အလုပ်ပါပဲသို့တော့အဲ့ဒီထဲမှာဘုရားသခင်ရဲ့ဝိညာဉ်တော်အပြင်သင်ခံစားရတဲ့ဗိသိက်ခြင်းနဲ့ prophet ညံလားကြေမွာသောသူတွေရဲ့အနာကိုပျောက်ဖို့ရန်အတွက်ဘုရားသခင်ကဆုတောင်းခြင်းလားဘုရားသခင်ရဲ့ရှေ့တော်မှာအေဝံဂေလိတော်ဝင်ကားဖို့ရန်အတွက်ဘုရားသခင်စိတ်ခိုင်းနေတာဒါမှမဟုတ်ဘူးဆိုရင်မိတ်ဆွေအပြင်ဒီနေ့ဘုရားခင်ဗိသိက်တော်သူတွေအသက်ရှင်ဖို့ရန်အတွက်ဘုရားခင်ဗိသိက်တော်သူတွေကျမ်းမာဖို့ရန်အတွက်ဘုရားခင်ဗိသိက်တော်သူတွေလုပ်ငန်းမှာပိုအောင်မြင်ဖို့ရန်အတွက်ဘုရားသခင်အသင်ကိုပါခိုင်းနေတယ်လေဒီနေ့ပို့နားလည်ဖို့ရန်အတွက်ဘုရားသခင်အလိုတော်ပို့နားလည်ဖို့ရန်အတွက်ဒီနေ့သက်ရှင်တော်ဝိညာဉ်တော်ဘုရားခင်မိတ္တာဖွဲ့ခြင်းအပြင်ကျွန်တော်တို့ရဲ့အနာဂတ်ကိုပြင်ဆင်လက်ရှောက်လန်းလက်တန်ဖိုးမဲ့ခဲ့သောအချိန်တွေဖြုံးခဲ့သောအချိန်တွေလမ်းမခဲ့သောအချိန်တွေအားလုံးကနေပြီးတော့လမ်းမှန်ဖြစ်တဲ့ယေရှုခရစ်တော်ဘုရားကြီးစိတ်ခိုင်းသောသခင်အလိုတော်ဝန်ခံလက်ယေရှုခရစ်တော်ဘုရားမကြွလာခင်အကောင်းဆုံးပြန်ပြင်ဆင်လက်သတို့သမီးဒီရဲ့အထဲမှာဘုရားသခင်ရှိမှ9ယောက်တော်သူဟာစီအပြည့်နဲ့စောင့်တဲ့ကဲ့သို့ကိုတော်ပြန်လာသောအချိန်ကိုစောင့်နိုင်သောယုံကြည်သူမိသားစုများဖြစ်ဖို့ရန်အတွက်နှုတ်ကပတ်တော်များခွာပေးခြင်းပါတယ်ခဏလောက်ဆုတောင်းရအောင်မြင့်ဆုံးသောဘုရားသခင်ကိုတော်ယေရှုတင်ပါတယ်လောကမှာလူမျိုးများစွာအသက်ရှင်ခွင့်ရနေပေမဲ့ထိုထဲမှာကိုတော်ကိုသိရှိရသောသူများဖြစ်သောကြောင့်ကိုတော်ယေရှုတင်ပါတယ်ကိုတော်ဘုရားသခင်သားသမီးတို့ဒီကိုတော်ရဲ့အလိုတော်ကိုထမ်းဆောင်တော်သူဖြစ်ခြင်းပါတယ်ကိုတော်ရဲ့ဗိသိက်ချင်းကိုနားလည်လျက်ကိုတော်ပေးထားသောယာဒူကိုတော်ပေးထားသောအလုံးမာတင်ဖို့ပဲနဲ့အဲ့ဒီအပြင်ကိုတော်ဘုရားခင်စိတ်ခိုင်းထားတဲ့ရှောလူဒီဘယင်ဖြစ်ပေမဲ့သူ့မှာ prophet ဉာဏ်ရှိပါတယ်ထိုနည်း၎င်းမှာတာသမီတို့ကိုလက်ရှိအလုံးမာတွေပဲမကျင်တော့ဘဲနဲ့ကိုတော်ဘုရားခင်အထူးခွင့်ရပေးထားတဲ့ကိုတော်ရဲ့အလိုတော်ကိုထမ်းဆောင်နိုင်ဖို့ရန်အတွက်တာသမီတို့ကိုစကားပြောပါတန်ရှင်သောဝိညာဉ်တော်ဘုရားရဲ့မိတ္တာဖွဲ့ခြင်းအပြင်တာသမီတို့ထဲမှာရှိနေတဲ့ကိုတော်ဘုရားခင်အထူးစိတ်ခိုင်းထားတဲ့ဗိသိက်ချင်းနဲ့တာသမီတို့ဒီတာသမီတို့အချိန်တိုင်းကိုကုံဆုံးနိုင်ဖို့ဝိညာဉ်တော်ဘုရားကိုညီမဆပါမျက်စိကန်းသောသူတွေမြင်ဖို့တချို့ကိုတောင်းပေးထားသောကြောင့်ယေရှုတင်နေနာမကြားသောသူတွေကိုကြားဖို့ရန်အတွက်တချို့တွေကိုကိုရှင်ဘုရားသခင်က
တောင်းပေးထားသောယေရှုတင်နေလမ်းပြောင်းတော်သူတွေလမ်းမှန်တွေ့ဖို့ရန်အတွက်တချို့သောသူတို့တောင်းပေးထားသောယေရှုတင်ပါတယ်သားသမီးတို့သည်တယောက်တယောက်မတူတဲ့အစွမ်းစားများကိုပေးထားသောကိုရောယေရှုတင်နေသားသမီးတို့ရရှိတဲ့အခွက်50သော၎င်း30သော၎င်း20တခုပဲဖြစ်ပါစေကိုတော့ရရှိသောအခွင့်အရေးများအားလုံးကိုတိုးပွားစေခြင်းအပြင်သခင်နဲ့တွေ့တဲ့အခါမှာသားသမီးတို့ရဲ့ရရှိတဲ့အမြတ်များကိုတော့ထမှာပြသနာသူဖြစ်စေတော်မူပါကိုတော့ကိုယေရှုတင်ပါတယ်ကိုတော့ကိုကြောက်ရွံ့ခြင်းနဲ့ကိုတော့အလိုတော်ကိုထမ်းဆောင်တော်သူဖြစ်စေတော်မူပါတန်ရှင်တော်ဝိညာဉ်တော်ပြောက်ဖိတ်ခေါ်ပါတယ်ဒီဂျာနာတို့ရောက်စီတိုင်းတက်တာထဲမှာထူခြားလျက်မိသားစုဒီကောင်းကြီးမင်္ဂလာခံစားရလျက်ပတ်ဝန်းကျင်ဒီမင်္ဂလာရှိလျက်ဒီနေ့ကိုရှင်လုပ်ငန်းများဒီအောင်မြင်လျက်ကိုတော့ဘုရားသခင်ရဲ့ထူးဆန်းသောကောင်းကြီးမင်္ဂလာဒီနေ့ဘုရားသခင်ရဲ့သားသမီးအများအားဖြင့်တက်ရောက်ပါမိကြောင်းကောင်းကြီးပဲဆုတောင်းတဲ့အခါမှာအသက်ရှင်တော်မူသခင်ယေရှုခရစ်တော်ဘုရားနာမ၌ကောင်းကြီးပေးလျက်ဆုတောင်းပါပါမယ်ဆိုဘုရားသခင်အာမင်ယေရှုများကြီးတင်ပါတယ်ရောက်စီတိုင်းကိုဖျားရှိကောင်းကြီးပေးပါစေအာမင်